ဘယ်တော့မှတ်သားကြမလဲမိဘရဲ့ခြေဆုတရားကိုဘယ်တော့မှတ်သားကြမလဲမိဘကတို့ဘောမှာဘယ်လိုခြေဆုရှိတာလဲကိုဟာလူဘဝရောက်လာတဲ့အခါမိဘကကိုဘောမှာခြေဆုပြုတာအချင်းချင်းပြောစမ်းမအားဆိုရင်ပြောတတ်ဖို့တတိထားမြတ်စွာဘုရားစကားသုံးခုနဲ့ပဲပြောထားတယ်အပါတကာပောတကာဣမတ္တလောကတ္တသတိတာရော မိဘတွေကကိုယ်ပေါ်မှာခြေဆုပြုတယ်ဆိုတာအဲ့အပါတကာကိုယ်ဆောင်းလျှောက်တယ်ဟုတ်တယ်ကိုယ်ဝန်တီတဲ့အချိန်ကစပြီးတော့ကိုယ်ပေါ်မှာဆောင်းလျှောက်လာမွေးတဲ့အချိန်မှလည်းပဲစကားမပြောတတ်ခင်ငါစပြီးတော့ဆောင်းလျှောက်လာခဲ့အဲ့ဒါလို့ဆောင်းလျှောက်လာတဲ့ပောတကာကိုယ်ကျွေးမွေးခဲ့တယ် ဣမတ္တလောကတ္တသတိတာရောဒီလောကကြီးပြတ်တာတယ်လာခွင့်ပြုတယ်ဒီခြေစုံသုံးခုအကယ်၍မိဘကလာခွင့်မပြုဘူးဆိုရင်လူဖြစ်ကုန်မဖြစ်ဘူးဒီကနေ့ခေတ်ကြတော့မလာဖို့တားနေကြတာတွေရှိတယ်လေနော် မိဘကအလားမခံတာတွေရှိတယ်ဆိုတာတတိထားကြည့်လူဖြစ်ဖို့ဘယ်လောက်ခက်လဲဆိုတာစဉ်းစားကြည့်ကိုကတားတဲ့မိဘစီရောက်တိုင်းကိုအတားခံမှာလူဘဝရောက်မှာမဟုတ်အတားခံရလို့ကြော်ပြီးတော့ရောင်းလာလို့ရှိရင်တော့အမိုက်ပုံးနဲ့ရောက်သွားတာတွေတောင်ရှိသေးနော်ဒါကြောင့်မို့ မိဘရဲ့ခြေဆုတရားကိုဟာလူဘဝကိုအောင်းမြင်မြင်ရောက်ရှိလာခဲ့ခြင်းဟာအင်္ဒမှာခြေဆုကြည့်တယ်လို့စိတ်ထဲမှာမှတ်သားထားတယ်။ကယ်၍အတားခံလိုက်ရရင်ကိုဟာလူဖြစ်ဖို့မရှိတော့ဘူး။အဲ့တော့လူဖြစ်လာတဲ့ဆိုကြတဲ့မိဘရဲ့ခြေဆုတရားကိုမမေ့ရမှာဖြစ်တယ်ပေါ့။ခြေဆုဆိုတာတုံ့ပြန်ပေးဆံရတဲ့အရာကျွေးတင်လာလို့ပဲ တုံ့ပြန်ပြီးတော့ပေးဆံမယ်မိမိကိုယ်တိုင်ရှာပွေးလာတဲ့ပစ္စည်းတွေနဲ့မိဘကိုကျွေးရမယ်မွေးရမယ်ဆောင်းလျှောက်ရမယ်ကိုယ်အနေနဲ့တာဝန်ယူရမယ်ဆိုအဲ့ဒီမိဘကိုကျွေးမွေးဆောင်းလျှောက်တာဝန်ယူခြင်းကိုမြတ်စွာဘုရားကတန်ဖိုးထားလို့မင်္ဂလာကုသိုလ်တစ်ပါးဖြစ်နေဟောခဲ့တာဖြစ်တယ် ပညာရှိတွေသူတော်ကောင်းတွေလက်ခံပြီးတော့ကျင့်သုံးခဲ့တဲ့ကုသိုလ်ကောင်းမှုအနေနဲ့လည်းမြတ်စွာဘုရားဟောတယ်။တရားမင်းကြီးတို့စိုးစံတဲ့တာဝရိသနတ်ပြေကနတ်တွေကလည်းပဲမိဘကိုပြုစုတဲ့ပုဂ္ဂိုလ်သူတော်ကောင်းလို့သတ်မှတ်တယ်။အဲ့တော့မိဘကိုပြုစုတဲ့လူကိုသူတော်ကောင်းလို့သတ်မှတ်ရင်မိဘကိုမပြုစုဘူးဆိုရင်သူရောမှလို့သတ်မှတ်တယ်ဆိုအဓိပ္ပာယ်ရ။ ဒါကြောင့်မို့ကိုကမိဘကိုတုံ့ပြန်ပြီးတော့ကျွေးမွေးဆောင်းရှောင်းပြီးဆိုရင်စိတ်ထဲမှာတို့ဟာကျွေးပေးဆက်နေရတယ်ဆိုတဲ့အဓိပ္ပာယ်ကိုမှတ်သားထားဖို့တုံ့ပြန်ပြီးတော့ကျွေးဆက်ခြင်းပဲအကယ်၍မဆက်ဖူးဆိုလို့ရှင်ကိုဟာကျွေးတင်တဲ့ဘဝမှာနေသွားတယ်တောင်းမကြည့်တဲ့ဘဝရောက်သွားတယ် အဲ့တော့ကျွေးပေးဆက်ခြင်းဟာလောကမှာသူများစီကချင်းမေးပြီးမပေးတဲ့လူဟာလူကောင်းမဟုတ်ဘူး။နောင်လည်းသူများစီကချေလို့ရမှာမဟုတ်ဘူး။သူများရဲ့ကျွေးတွေကိုပြန်လေးပေးဆက်တဲ့လူမှရှိသေးသူတော်လူကောင်းဖြစ်သတ်မှတ်ကြ။အဲ့ဒါလိုပဲမိဘကမိဘကိုပြန်လေးပြီးတော့ကျွေးဆက်တဲ့အနေနဲ့ပြုစုတဲ့ပုဂ္ဂိုလ်မှလူတော်လူကောင်းလို့သတ်မှတ်မှာဖြစ်တယ်။ မိဘကိုပြန်တုံ့ပြန်ပြီးတော့ခြေဆုမဆက်ဘူးဆိုရင်ဒီလူဟာလူကောင်းမဟုတ်တော့ဘူး။ကြာကြာမို့ကျွေးဆက်ခြင်းဆိုတာလောကမှာဖြစ်တယ်။